ကျွန်တော်ယခုဗီဒီယိုလေးမှာတော့အေရာခဲနေကကွယ်ရှင်နံပါတ်1လေးကိုအရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကွယ်ရှင်နံပါတ်1မတော်ခင်ကျွန်တော်အေရာမှာပေါ့နော်6မျိုးရှိတယ်အေရာတွေကိုပြင်းတဲ့အချိန်ကျရင်ကျွန်တော်တို့ကစီးရင်3ချက်နဲ့သွားတယ်နံပါတ်1မှာနေတဲ့အကောင်ကိုရှာတယ်မှာနေပုံစံရေးကြည့်တယ်ပြီးနံပါတ်2ကမှာပြင်းတဲ့နံပါတ်3ကတော့အမှန်တွင်းတယ်ပေါ့နော်ဟုတ်ပြီဒါ
Lima, top of listening. Give the journey entry needed to record the correction as they follow it. The purchase of a computer $4,550. Computer to low well like it, but I'll be honest. Healthy and so that saying doing it in era ma video in the office man account. They account never ma video doing like this way. Office man account never ma video doing like it. Now we know that solution you know what you don't need ever know. Channel to double have you lead any channel you know. You switch it never know. Question never brought this way. One, no. Question number one. Channel you switch it. Hello. Channel to add the. To a debit and credit na call and she have no okay how we general gia jane we know okay generally do do so ji jame jane ya trying pong san myo li bo no khat sin sin li da ba me tu wa ro debit credit yai da ba ma sin yin pay pay tia li le ma lo ba bu okay no ประมาณนี้เนี่ยญาติด้วยอ่ะพี่เนาะကျွန်တော်ပြန်ဖြတ်လိုက်မယ်เนาะโอเคဟုတ်ပြီမျှလို့နေတဲ့ဟလာကျောင်းသားနေနေပေါ့เนาะအဲ့ဒါဒီဂျာနယ်ကိုတင်မျက်နှာအပြည့်ဆွဲထားပြီပါတင်မျက်နှာအပြည့်เนาะဟုတ်ပြီသူကဂျာနယ်မှာဒက်ဗစ်ဒဂေါ်လန်ရှိမယ်ပြီးခရက်ဒစ်ဒဂေါ်လန်ရှိမယ်ဒက်ဗစ်ဒခရက်ဒစ်ဆိုပြီးတော့နှစ်ဂေါ်လန်ရှိပါတယ်တင်မျက်နှာအပြည့်ဆွဲထားပြီပါเนาะပြီးနောက်
အဲ့ဒီမှာစရင်ဝယ်တာကိုတဲ့ အဲ့တော့မှားနေတဲ့အကောင့်ကိုရှာဆိုတော့ကျွန်တော်တို့တွေ့ပြီးသားဆိုရင်တွေ့ပြီးဟဲ့လားဘယ်အကောင့်မှားနေတာလဲဆိုရင် ဟုတ်ပြီနော်ဘယ်လောက်လဲဆိုရင်950ဟုတ်ပြီနော်ဒါဒီအခုမှကျွန်တော်တို့စီရင်သွင်းတာလားအစိုးကြီးကမှားနေတာလားဆိုရင်အစိုးကြီးရဲ့ကအဲ့လိုစီရင်သွင်းထားတာအော်ဖစ်အိတ်စ်ပန်မှာဒက်ဘစ်ဘယ်လောက်သွင်းထားလဲဆိုတော့950သွင်းထားတယ်ဒါကြီးဘာဖြစ်နေလဲဆိုရင်မှားနေတယ်ဟုတ်ပြီနော်ဒါကဘာလို့လိုက်တာလဲဆိုရင်အမှားရှာတာဟုတ်ပြီနော် ဟုတ်ပြီနော်ဒါဆိုအော့ဖစ်အိတ်စ်ပန်အကောင့်ကြီးကိုဖျက်ပြစ်ခြင်းတော့ဆက်မဆွဲရထားလို့အဲ့လိုမျိုးလုပ်လို့မရဘူးကျွန်တော်တို့ကဒက်ဘယ်အန်ဖီနဲ့သွားရမှာဟုတ်ပြီနော်ဒါကြောင့်အော့ဖစ်အိတ်စ်ပန်ဒီဒက်ဘစ်မှာ950ဆက်ရှိနေတာဆိုတဲ့အတွက်ဖျက်ခြင်းတော့ပဲစမ်းနေဖြစ်မလဲဆိုရင် credit sign နဲ့ဖျက်မယ်ဟုတ်ပြီနော်ဒါဒီဘာလို့လိုက်တာလဲဆိုရင်အမှားပြင်ပလိုက်တာဒီ credit မှ
ဟုတ်ပြီနော်အဲ့တော့မှားနေတဲ့အကောင့်ကိုရှာတယ်မှားတဲ့ပုံစံအရေးကြီးတယ်အခုဘာလို့ပြပြီလဲဆိုရင်အမှားပြင်းတယ်ဒီနံပါတ်3အချက်ကဘာလဲဆိုရင်အမှန်စရင်သွင်းရမယ်အမှန်သွင်းမယ်ဆိုတော့အမှန်တကယ်သွင်းနေတာဒီကွန်ပျူတာဝင်လိုက်တဲ့အတွက်ဗမာဒက်ဘစ်စရင်သွင်းရမှာလဲဆိုရင်ကွန်ပျူတာအကောင့်မှာဘယ်ဆိုင်သွင်းပေးရမှာလဲဆိုရင်ဒက်ဘစ်ဆိုင်သွင်းပေးရမှာဟုတ်ပြီနော်ဘယ်လောက်သွင်းပေးရမှာလဲဆိုရင်550ဟုတ်ပြီနော်ဒါဒီဘာဖြစ်တာလဲဆိုရင်အမှန်သွင်းတာဟုတ်ပြီနော်ဒါဆိုရင်ကွန်ပျူတာအကောင့်မှာဒက်ဘစ်သွင်းလိုက်တာရောအစောကြီးတည်းကသွင်းထားတာလားကျွန်တော်တို့အခုမှသွင်းလိုက်တာလားဆိုရင်ကျွန်တော်တို့အခုမှသွင်းလိုက်တာဒါဆိုကျွန်တော်တို့အခုသွင်းလိုက်တာဘယ်နှချက်ရှိသွားလဲဆိုတော့နှစ်ချက် Office Expand အကောင့်ကိုဖြတ်ပြစ်ခြင်းနဲ့အတွက် Office Expand မှာ Credit ကွန်ပျူတာအကောင့်မှာ Debit စီရင်သွင်းခြင်းနဲ့အတွက် Computer အကောင့်မှာ Debit ဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ပြင်လိုက်တဲ့ဟလာဒီ Channel ထဲမှာ Debit Entry သွားရိုက်တာဒီအမှားပြင်တာနဲ့အမှန်သွင်းတာအဲ့နှစ်ခုကို Debit Entry သွားပြီးတော့ရိုက်ပေးရမယ် Debit Entry ဘယ်လိုသွားမလဲဆိုရင်ကွန်ပျူတာအကောင့်မှာ debit office expense အကောင့်မှာ credit ဟုတ်ပြီနော်ကြည့်ဒါဆိုရင်ကျွန်တော်ဂျာနယ်သွားပြီးတော့ရိုက်မယ်ဟဲ့လားဂျာနယ်ရိုက်မယ်ဒီမှာနံပါတ်ကလေး a ဒီမှာ debit လဲဆိုလို့ရှိရင်ကွန်ပျူတာအကောင့်မှာ debit ဘယ်လောက်သွင်းပေးရမလဲဆိုရင် 550 ပြီးအပေါ်နဲ့အောက်တက်တဲ့မရေးပါနဲ့နောက်ဖက်ကလေးကိုနည်းနည်းဆုပ်ရေးရေးပြီးတော့ဒီမှာလဲဆိုရင်Office Expand account မှာကြတော့ credit ဘယ်လောက်လဲဆိုရင် 950 ဟုတ်ပြီနော်ကဲဒါလေးကိုစီရင်သွင်းပေးရမှာပဲဒါဆိုရင် question number A ဒီပြီးသွားပြီ channel ရိုက်တယ်ဆိုတော့အဲ့လိုပြန်ပြီးတော့ရိုက်ပြီးတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါရင် number A ဒီကိုနားလည်မယ်လို့ယူဆပါတယ်ဟလာနားမလည်ရင်လည်းကျွန်တော်ကိုမေးနိုင်ပါတယ်နော်အဲ့တော့ number A ပြီးတော့ number B လေးကိုကြည့်ရအောင် number B မှာဘာပြောထားသလဲလို့နံပါတ်ဘီကကော်မရှင်ရစီရတယ်တဲ့164ဒေါ်လာရတယ် has been entered in error in the C account ကော်မရှင်ရစီရတာကိုတဲ့ C account ထဲမှာ error မှားပြီးတော့ enter စီရင်သွင်းခဲ့ပါတယ်တဲ့ဒါဆိုအရင်ဦးဆုံးကျွန်တော်လုပ်ရမယ့်နံပါတ်1ချက်ဒီမှားနေတဲ့ account ကိုရှာတယ်တွေးပြီလားဆိုရင်တွေးပြီဘယ် account လဲဆိုရင် C account မှားတဲ့ပုံစံရေးကြည့်တယ်ဟုတ်ပြီနော်စေးကောင်းမှာမှားတာကိုတော့သိပြီမှားတဲ့ပုံစံရေးကြည့်ဆိုတော့စေးမှာဘယ်ဆိုင်သွင်းတယ်လို့ပြောထားတာမျိုးရှိလားဆိုတော့ debit မှာသွင်းတယ် credit မှာသွင်းတယ်ပြောထားတာမျိုးရှိလားဆိုတော့မရှိဘူးဟုတ်ပြီနော်ဒါဆိုရင်စေးရဲ့မူရင်းဆိုင်ကိုပဲထည့်မယ်စေးဒီအမြဲတမ်းဘယ်ဆိုင်လဲဆိုရင် credit side ဘယ်လောက်ထည့်ထားလဲဆိုရင် तू က164ထည့်ထားတယ်ဟုတ်ပြီနော်အဲအဲ့ဒီ164ဒီဘာဖြစ်နေလဲဆိုရင်မှားနေတယ်အမှန်ဆိုစေးမှာထည့်ရမှာမဟုတ်ဘူးဒါဆိုကျွန်တော်ပြောမယ်အခုဒီ164ဒီကျွန်တော်တို့ဘာလုပ်လိုက်တာလဲဆိုရင်အမှားရှာလိုက်တာဟုတ်ပြီနော်အဲ့ဒီအခုကျွန်တော်တို့ရေးထားတဲ့ CA credit မှာ164ဒီအခုမှကျွန်တော်တို့စည်ရင်းသွင်းလိုက်တာလားအစောကြီးတည်းက तू ကအဲ့လိုစည်ရင်းသွင်းထားလာကြတာဆိုရင်အစောကြီးတည်းက164 credit မှာသွင်းထားတာဟုတ်ပြီနော်အဲ့တော့ C မှာ credit အမှန်ဆို CA account မှာစည်ရင်းမသွင်းတဲ့အတွက်ဖြတ်ချင်ရင်ကျွန်တော်တို့ကဘယ် site ကနေပြန်ဖြတ်မလဲဆိုတော့ sign in ပဲ debit site ကနေပြန်ပြီးတော့ဖြတ်မယ်164ဟုတ်ပြီနော် 164ဖြတ်ပလိုက်တယ်ဟုတ်ပြီဒါဒီဘာလို့တားလဲဆိုလို့ရှိရင်ကျွန်တော်တို့အမှားပြင်လိုက်တာဟုတ်ပြီနော်အမှားပြင်လိုက်တာဒါဆိုရင်အခု CA account မှာ debit 164ထည့်လိုက်တာဒီအခုမှကျွန်တော်တို့ထည့်လိုက်တာလားအစောကြီးတည်းကထည့်ထားလားဆိုရင်အခုမှကျွန်တော်တို့ထည့်လိုက်တာဒါဆိုရင်သူ့ကို debit entry ရိုက်ပေးရမယ်ဟုတ်ပြီနော်ဒါဆိုစေးအကောင့်ကြီးဒီ debit နဲ့ credit 164ချင်းညီသွားတဲ့အတွက်မရှိတော့ဘူးအမှန်တကယ်လည်းမရှိသင့်ဘူးဒါဆိုမှားနေတဲ့အကောင့်ကိုရှာတယ်မှားတဲ့ပုံစံရေးကြည့်ပြီးအမှားပြင်ပြီးအမှန်သွင်းရမယ်အမှန်တကယ်စည်ရင်းသွင်းရမှာဒီဘမသွင်းရမှာလဲဆိုရင် commission receipt ဟုတ်ပြီနော် commission receipt account မှာသွင်းရမယ် commission receipt ဆိုတာဒီဘာမျိုးစားလဲဆိုတော့ income မျိုးစားဒါကြောင့်ဘယ် site မှာသွင်းရမှာလဲဆိုရင် credit site မှာသွင်းရမယ်ဘယ်လောက်လဲဆိုရင် 164 ဟုတ်ပြီနော်ဒါဆိုရင်ဒါဘာလို့လိုက်တာလဲဆိုရင်အမှန်သွင်းလိုက်တာဟုတ်ပြီနော်ဒါဆိုကျွန်တော်တို့ဒီ164 commission receipt မှာ credit သွင်းတာပေါ့အခုမှသွင်းတာလားအစောကြီးတည်းကသွင်းထားတာလားဆိုရင်အခုမှသွင်းလိုက်တာ
ဒါကြောင့် debit entry ခုမှသွင်းလိုက်တဲ့နှစ်ခုကို debit entry ရိုက်မယ် save မှာ debit commission receipt မှာ credit ဟုတ်ပြီနော်ဒါဟုတ်ပေါ် channel လေးမှာသွားရိုက်မယ်ဟုတ်ပြီနော် channel မှာသွားရိုက်မယ် number b ဗမာ debit လဲဆိုရင် save account မှာ debit 164ဟုတ်ပြီနော်စီအကောင့်မှာ debit ဘယ်လောက်လဲဆိုရင် 164 ပြီးရင် commission receipt အကောင့်မှာ credit 164ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်အခုလို debit entry ရိုက်လိုက်ပြီပေါ့နော်အဲ့ဒါဒါဆိုရင်နော်နံပါတ် B လေးလည်းပြီးသွားပါပြီနော်ဟုတ်ပြီဒါဆိုနံပါတ် B ပြီးသွားရင်ကျွန်တော်တို့နံပါတ် C ကိုရောက်သွားမယ်ပေါ့နော်ကဲကြည့်ရအောင်နံပါတ် C နံပါတ် C ကဘာပြောလဲဆိုရင် A ပါချေကုန်စည်တွေဝယ်လိုက်တယ်ပေါ့နော် A ပါချေဆိုတော့ဆိုတော့ကုန်စည်တွေကိုဝယ်တယ်တဲ့ဘယ်လောက်ဘိုးဝယ်လိုက်လဲဆိုရင်ဒေါ်လာ382ဒေါ်လာဘိုးဝယ်လိုက်တယ်တဲ့အဲ့ဒါကို head pin enter တဲ့စည်ရင်းသွင်းခဲ့တယ်တဲ့အဲ့ဒါမှားပြီးတော့ on the debit side of the debit drawing account ရဲ့ debit side မှာမှားပြီးတော့သွင်းလိုက်ပါတယ်တဲ့ဒါဆိုမှားနေတဲ့အကောင့်ကိုရှာဆိုတော့ဘယ်အကောင့်ကမှားနေတာလဲဆိုရင် drawing account ကမှားနေတာဟုတ်ပြီနော်မှားတဲ့ပုံစံရေးကြည့်တယ်ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့သွားပြီးတော့ရေးမယ် number ဘယ်လောက်ဖြစ်သွားမလဲဆိုရင် C မှားနေတဲ့အကောင့်ကိုရှာမှားတဲ့ပုံစံရေးကြည့်ဆိုတော့ drawing account ကြီးမှားနေတယ်ဟုတ်ပြီနော်အဲ့တော့ drawing ကိုဘယ် site မှာမှားတယ်လို့ပြောထားတာမျိုးရှိလားဆိုတော့ဒီဥစ္စာမှာတော့ရှိတယ်ဘယ် site မှာသွင်းထားတယ်လို့ပြောလဲဆိုရင် debit site မှာလို့ပြောတယ်ဘယ်လောက်လဲဆိုရင် 382 ဒါ ID ဘာဖြစ်နေလဲဆိုရင်မှားနေတယ်ဒါဆိုမှားနေတာတော့ဟုတ်ပြီကျွန်တော်တို့ပြောပါအောင်မယ် drawing မှာ debit 382သွင်းထားတာဒီငိုတွေကသူသွင်းထားတဲ့ဟာကိုကျွန်တော်တို့ကပြန်ရေးကြည့်တာလားအခုမှကျွန်တော်တို့ကကျွန်တော်တို့သွင်းလိုက်တာလားဆိုရင်ငဘူတွေကသူသွင်းထားတဲ့အမောင်းဖြစ်ပါတယ်။အဲ့တော့ဒါဒီဘာလို့လိုက်တာလဲဆိုရင်ကျွန်တော်တို့တနည်းအားဖြင့်အမှားရှာလိုက်တာ။ဟုတ်ပြီနော်။အမှန်ဆိုရင်ကျွန်တော်တို့ကုန်စည်တွေဝယ်လိုက်တာ drawing မှာသွားသွင်းလို့မရဘူး။ဒါဆို drawing account ကိုဖြတ်ချင်တော့စန့်ကျင်ဘက် credit site ကနေဖြတ်လိုက်တဲ့382ဘာလို့လိုက်တာလဲဆိုရင်အမှားပြင်တာ။ဟုတ်ပြီနော်။အဲ့ဒါဒီခုမှစည်ရင်သွင်းလာလားအစိုးရကြီးကဟာလားစည်ရင်သွင်းထားတာလားဆိုရင်ခုမှကျွန်တော်တို့စည်ရင်သွင်းထားတာဒါကြောင့် drawing account မှာ credit 382 debit entry ရိုက်ပြရမယ်။ဟုတ်ပြီနော်။ကဲဒါဆိုရင်မှားနေတဲ့ account ကိုရှာတယ်မှားတဲ့ပုံစံရေးကြည့်တယ်အမှားပြင်တယ်။ပြီးရင်ဘာလုပ်ရမလဲဆိုရင် number 3ချက်အမှန်သွင်းရမယ်။ဟုတ်ပြီနော်။အမှန်သွင်းမယ်ဆိုတော့ကျွန်တော်တို့အမှန်တကယ်စည်ရင်သွင်းတဲ့နာဒီဘယ် account မှာစည်ရင်သွင်းတဲ့နာလဲဆိုရင်purchase account မှာစည်ရင်သွင်းသင်တာဖြစ်ပါတယ်ဟုတ်ပြီနော် purchase account မှာစည်ရင်သွင်းသင်တယ်ဟုတ်ပြီနော်ဒါဆိုရင် purchase account မှာ purchase ဒီအမြဲဘယ် site လဲဆိုရင် debit site ဒါကြောင့် purchase မှာကျွန်တော်တို့ဘယ် site သွင်းပေးရမှာလဲဆိုရင် debit site သွင်းပေးရမှာဟုတ်ပြီနော်ဒါဆိုရင်ဒါဒီဘာလို့လိုက်တာလဲဆိုရင်ကျွန်တော်တို့အမှန်သွင်းလိုက်တာဟုတ်ပြီနော် purchase မှာ debit ဒါဆိုကျွန်တော်တို့က debit entry ရိုက်မယ်အခုဒီနံပါတ် C လေးမှာကျွန်တော်တို့ debit entry ရိုက်လိုက်တာဒီဘယ်သူတွေလဲဆိုရင် drawing account ကိုဖြည့်ချင်တဲ့အတွက် credit မှာထည့်တယ် purchase account ကိုစည်ရင်းသွင်းပေးချင်တဲ့အတွက် debit site မှာထည့်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ debit entry D purchase မှာ debit drawing မှာ credit ဟုတ်ပြီနော်အမစစ်စစ်ကြောင်းကားလေးကစဉ်းစားတာမျိုးရှိမယ် drawing က debit လေးအမြဲတမ်းမဟုတ်ဘူးနော်ကျွန်တော်တို့ကအခုစည်ရင်းသွင်းနေတာ debit entry ကို transaction တခုကိုစည်ရင်းချက်ချက်နာနာသွင်းနေတာမျိုးမဟုတ်ဘူး။ဘာလို့လဲဆိုရင် error တွေကို live ပြင်နေတာ။ဟုတ်ပြီနော်။ဒါကြောင့် drawing ဒီ debit မှာအမှတ်ထားတဲ့အတွက် drawing account ကိုပိတ်ပစ်ခြင်းလို့ credit site ကဖြစ်တာဖြစ်ပါတယ်။ဒါကြောင့် debit entry နံပါတ် C လေးဒီ purchase account မှာ debit drawing account မှာ credit ဟုတ်ပြီနော်။ဒါကြောင့်ကျွန်တော်တို့စည်ရင်းသွင်းမယ်purchase account မှာ debit ဘယ်လောက်လဲဆိုရင် 382 ဟုတ်ပြီနော်ပြီးရင် drawing account မှာ credit 382ဟုတ်ပြီနော်ဒါဆိုရင် number C လေးကိုလည်းရမယ်လို့ယူဆပါတယ်ဒါကြောင့် number D ကိုဆက်ပြီးတော့ကျွန်တော်တို့လေ့လာကြရအောင် number D မှာကြတော့ဘာပြောလဲဆိုရင်discount along $48 ကိုတဲ့ has been entered in error on the debit side of the discount receipt account
discount along $48 ကိုတဲ့ discount receipt ကောင်းရဲ့ debit side မှာသွားပြီးတော့ထည့်ထားပါတယ်။ဒါဆိုရင်နံပါတ်၄ရဲ့မှားနေတဲ့အကောင့်ကိုရှာမယ်။မှားတဲ့ပုံစံရေးကြည့်မယ်။မှားနေတဲ့အကောင့်ကိုရှာဆိုတော့ဘယ်အကောင့်လဲဆိုလို့ရှိရင် discount receipt account ဟုတ်ပြီနော်။ဒါကြောင့်သွားပြီးတော့ရေးမယ်ဟိုအောက်မှာနံပါတ် D ဘာလဲဆိုရင် discount receipt accountအဝိနာ discount receipt account ဘယ် site မှာအတွင်းတယ်လို့ပြောထားတာရှိလားဆိုတော့ရှိတယ်ဟဲ့လား debit site မှာအတွင်းထားတယ်လို့ပြောထားတယ်ဘယ်လောက်လဲဆိုရင် $48 ဒါကြီးဒီဘာဖြစ်နေလဲဆိုရင်မှားနေတယ်ကျွန်တော်တို့အဲ့ဒါဒီဘာလောက်လိုက်တာလဲဆိုရင်အမှားရှာလိုက်တာအဝိနာ $48ဒါဒီခုမှအတွင်းလာလားငွေရေကမှားနေတာလားဆိုရင်ငွေရေကမှားနေတာအဲ့တော့ဒီအမှားကိုပြင်ရင်တော့စမ်းကျင်မဲ့ဘယ် site ကနေပြင်မလဲဆိုရင် credit site ကနေပြင်မယ်နာမည်လည်းတစ်ခါတည်းရေးထားလိုက်မယ်ဘာလဲဆိုရင်အမှားပြင်တယ်ဟုတ်ပြီနော်အမှားပြင်တယ်အဲ့တော့ discount receipt မှာ credit စီးရင်သွင်းလိုက်ကြပြီအဲ့ဒီစီးရင်သွင်းလိုက်တဲ့ credit ဒီခုမှအတွင်းလာလားကျွန်တော်တို့ငွေရေကအတွင်းထားတာလားဆိုရင်ခုမှအတွင်းတာဒါကြောင့်ကျွန်တော်တို့အမှန်လေးလည်းချစ်ထားတယ်ဟုတ်ပြီနော်ပြီးအမှန်တကယ်သွင်းတင်တာဘယ်အကောင့်မှာသွင်းတင်တာလဲဆိုရင် discount allow account မှာသွင်းတင်နေ။ဟုတ်ပြီနော် discount allow မှာကျွန်တော်တို့ discount allow ဆိုတာဒီဘယ် site လဲဆိုရင်အများတန်း debit site ဒါကြောင့် discount allow မှာဘယ်လောက်သွင်းတင်လဲဆိုရင် debit site $48 သွင်းတင်နေ။ဒါဒီဘာလို့တာလဲဆိုရင်အမှန်သွင်းတာ။ဟုတ်ပြီနော်အမှန်သွင်းတာကဲဟုတ်ပါပြီဒါကြောင့် discount allow မှာ debit $48 ဒီအခုမှကျွန်တော်တို့စည်ရင်သွင်းလိုက်ရတာဒါကြောင့်အခုမှစည်ရင်သွင်းလိုက်တဲ့နှစ်ခုကို debit entry ရိုက်ကြည့်မယ်ဆိုတော့ discount allow မှာ debit discount receipt မှာ credit ဟုတ်ပြီနော်ဒါဆိုရင်ဟိုးပေါ်ပြန်တဲ့ကျွန်တော်တို့ရဲ့ channel လေးမှာသွားပြီးတော့ရိုက်မယ်ဘယ်လို debit entry ရိုက်မလဲဆိုရင် discount allow account မှာ debit ဘယ်လောက်လဲဆိုရင် $48 ဟုတ်ပြီနော်ဘီ discount receipt account မှာ credit $48ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်နံပါတ် D လေးရမယ်လို့ယူဆပါတယ်ဒါကြောင့်နံပါတ် D ပြီးရင်တော့ကျွန်တော်တို့နံပါတ် E စီရောက်သွားမယ်နော်ကဲဟုတ်ပါပြီကျွန်တော်တို့နံပါတ် E လေးကိုအတူတူဆက်ပြီးတော့ကြည့်ကြရအောင်နော်ကဲဟုတ်ပြီနံပါတ် E လေးကိုတစ်ချက်ကြည့်ပြပါနံပါတ် E မှာဘာတွေပြောထားသလဲတစ်ချက်လောက်ကြည့်ကြည့်မယ်ကဲမိကုန်းတော့ကြည့်မယ်နံပါတ် E ဘာပြောထားလဲဆိုရင်အေးဟလာ extra capital extra capital extra ရဲ့မြန်မာလိုဒီပဲကအပူပေါ့နော်အပူ capital လို့တော့မသုံးဘူး extra capital ကိုမြင်သားပြီးတော့ရေးထားမယ် additional capital ဟုတ်ပြီနော်ဟလာအေးဟလာ additional capital အနေနဲ့ဘယ်လောက်ပြထည့်လိုက်လဲဆိုရင်5000ထည့်တယ်တဲ့ဟုတ်ပြီနော် pay into the bank bank နဲ့ကိုထည့်တယ်အဲ့ဒါကိုတဲ့ has been credited to say account say account ရဲ့ credit မှာသွားပြီးတော့စည်ရင်းသွင်းလိုက်တယ်တဲ့ဟုတ်ပြီနော်စီအကောင့်ရဲ့ credit မှာသွားပြီးတော့စည်ရင်းသွင်းလိုက်တယ်ဒါဆိုရင်မှားနေတဲ့အကောင့်ကိုရှာဆိုတော့ဘယ်အကောင့်လဲဆိုရင်စီအကောင့်ပါနော်စီအကောင့်မှာမှားနေတာကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့မှားနေတဲ့အကောင့်ကိုရှာတယ်ဒါနံပါတ်ဘယ်လောက်လဲဆိုရင် E နော်မှားနေတဲ့အကောင့်ကိုရှာလိုက်တော့စီအကောင့်အမှန်တည်းကိုအမှန်ဆိုရင်ဘန်တည်းကိုငွေဝင်လာတာတော့မှန်တယ်ဒါပေမဲ့ကုန်စည်တွေရောင်းလို့ဝင်လာတာလားဆိုတော့မဟုတ်ဘူးဟုတ်ပြီနော်သူကစေးမှာ credit ဘယ်လောက်သွင်းထားလဲဆိုရင်5000သွင်းထားတယ်။ဒါအဲ့ဒီဘာဖြစ်နေတာလဲဆိုရင်အမှားရှာလိုက်တာเนาะရှာပြီးတော့မှားတဲ့ပုံစံရေးကြည့်တာ။အမှန်ဆိုရင်ပိုင်ရှင်ရ capital ထည့်လို့ကျွန်တော်တို့ကငွေရတာ။ဟုတ်ပြီเนาะ။ပုံမှန်ရောင်းဝယ်လို့ရတာမျိုးမဟုတ်ဘူး။ဒါဆိုစေးမှာ credit ကြီးဒီမှားနေတယ်။အဲ့ဒီ credit မှာထည့်ထားတဲ့5000ဒီငွေကလေးကကျွန်တော်တို့စည်ရင်းသွင်းတာလားအခုမှသွင်းတာလားဆိုရင်ငွေကလေးကစည်ရင်းသွင်းထားတာ။ဒီနေ့ခြေကြလေးလိုက်ပြီးတော့လုပ်ပြပါနော်သူကနည်းနည်းမျက်စိလဲတယ်ဟုတ်ပြီနော်ဒါဆိုစီးရေကောင်းကြီးဆိုတာငကိုလေးကမရှိတဲ့နဲ့အတွက်ကျွန်တော်တို့ကပိတ်ပြစ်ခြင်းတော့ဆန်းကျင်ဘက်ဘယ် site ကပိတ်လဲဆိုရင် debit site ကပိတ်ပြစ်တယ်ဟုတ်ပြီနော်စီးရေကောင်းမှာ debit ဟုတ်ပြီနော်
Kasoin sega ma tapi ngarang. Dadi balu lai dale soin jenaruk dunia pin ahma pina. Oh no, ahma pina. Ahma pina bi ahman tuin me. Ahman dek tuin ni naga. Ahma tuin ni nale soin. Kebi dia kau mahar tuin ni. Oh no, kebi dia di mieran besale soin. Credit side. Tu emu in side ahman mabe pina ni no. Tanya kebi dia mah credit balau tuin biar mele soin. Ngarang tuin biar me. Obi no, eri ngarang di balau dalai solusi, aman tuin na. Obi no, aman tuin ne. Tanya kebi dia kau macara credit balau le soi ngarang. Obi no, ke dalih ya tu abis solusi, cunaru ada banyak kerja ngarang me. Kau cunaru mah apa yang lain dana aman tuin na, ada banyak kerja me soi. Sima debi kebi dia mah credit. Obi no, dasu bermau dua teme. Si account mah debit balau le soi ngada. Obi no, pi bama credit le soi kebi dia account mah credit balau le soi ngada. Obi no, nama EB nama F. Obi tu abis dia lelaki me nama F. Abi balau le soi. Goods taken for unused $72 has been debited to other operating expense. Goods taken, kongsi di go tau yu dua re. Unused go by, domi bo tau dua re tu lo balu kamalai soi drawing bo no. Belang tau dua le soi, kena seni draw la tau dua re. Obi no, atau ini drawing tu lo drawing mape sah tu yang malai soi debit sah tu yang me. Tu do dua babio le soi. Have been debited to other operating expense account. Pay account ni tu tuan terai le soi. Other operating expense account ni tu tuan terai de. Obi, tak soi never F. No, mana ni de account tu share. Dua bilas soi. Jono rup mana ni de account tu dua bil. Bank account ni solusi. Other operating expense account ni mana ni lah. Sebare other operating expense. Besai mah tuin hara le soin, jono lo debit sai mah tuin hara. Sebare ada operating expense mah ala debit. Obi no, pelau tuin hara le soin, konsep ni dollar. Dahai di bahagian ni le soin, mana ide, balu lagi dah le soin, ahmad shah lagi dah. Tanah uria dua sih tuin hara bidai no, mana ide boleh dia ye jira. Ero ada operating expense kau mah debit boleh ide konsep ni ko, pepe pepe sih no jono lo wah. Credit saya ni, pepe-pepe me, dah dia ro. Di credit saya mati lagi dia kena sini cara guma jenaru, sini tuan lagi dah apa jene. Tadi orang tuan pi sini tuan biar masuk le, dua kuri sini kuri kuba guh jila dah soi sini tuan masuk le, dua meli cipta lagi de. Amerika sini tuan mati, beka mati ni nale soi, drawing kau mati ni nape bare, obi no. Dan soin drawing kau macam orang luar, besai tu yang malay soin drawing di mieran besai le soin. Oh sorry, ada no, jono drawing di mieran besai le soin debit side. Okey no, pelau tu yang malay soin konsep ni dollar. Tadi balu lagi dah le soin, aman tuan lagi dah. Okey no, dah jauh jono debit yang fibro dua malay soro drawing kau macam debit. Ada operating expense kau mah credit, awi no? Kita soin tu api lo, soin tu me debit entry perlu tu ale sura drawing account mah debit, ala drawing kau mah debit pelau tu biar mana soin konsen net ni dollar, awi no? Drawing kau mah debit pelau le soin konsen net ni dollar, bama credit le sura si. Ada operating expense kau mah credit, ala ada operating expense kau mah credit kena senang ni dollar. Abi no, join mah debi ada operating expense kau mah credit. Abi no, dah tu ini naba F credit itu api dah wabi di naba F credit itu nale melu usahware nama le ini kumpul mah meter nai mana no kalau bi dah selalu sih jenaruh nampak dia tapi dia sih tu yang mewah no di kau ni ni le nampak dia sama aku lagi no meni me abi no
get out of the lotion, you know, number F, B, or number G, you know, yeah. Number G, G, man. Number G, I'm about to listen to you. If I chase it, of course, from Divine. Divine, see, I need to be the cozy, you will give a red, a blow, who will I listen to you? Naya, Lisa, Chow Dollar, who will I did? Arago have been under in the boat rally meter. South Hema seeing twinners or debit or credit go, Mara, or we know. South Hema seeing twin like the Lee at Nasachalu twin like Barre. Pegama, Mavido twin and Yoramuno. South Hema seeing twin Aurea, Mado Barisure, dread debit or credit go, in Biame. Or we know. Cozy Devo, Divine Ciani video on credit or not, Allah, credit on the video or not, Divine Ciani, well, I did a lot of the Bogo Name Panaviso in Lange, where a lot of tree, where I will not. Devi and Tibru Domlesui, Panchish, my Devi, Divine, my credit. Oh, we know. That's why Devi and Tidoma, Allah, who the other thing in that money, I know. Money, they come with Shazar of Nakudalo, money, oh, we know. Besides the Malum of Yogu, Dajan Chinarua Bagon, a Bagon Swechiam Lesley, Panchis account, a deep buying account, a Swechiame. Oh, we know Panchis account, a deep buying account. Managasin Dima, Panchis, my debit, deep buying my credit, a little Dima. Oh, we know Twinny Haga, Nay, at least a child Dima Mago, Lea, and a set child of Twin Harry. Oh, we know Lea, and a set child of Twin Harry. Oh, you know, I did back in the last week, money day. Nakudalo back in the last week, money day. I did a marsh, I like it, or not? I like that last week, a marsh, I like the baby. Being any amount of being women. Patches my debit, she got and she didn't. But I wish she am a little week, nay, I lose the child where she am. Oh, you know. Nay, I leave the child where she am, I will lay and say child she needed, the below pony little week, the ashes says the pony. Oh, you know, that's a bashi de male belong no blind letter in the ashes said no me, he by male, the ashes said no me. Oh, you know, bashi's male, debit, a credit, he by male, debit, the ashes said he no me. Oh, you know, that's the value like that, let's win, a mark in like that, a man can do him be the alu de la swing, blue or well, to part two, man, do I be, oh, you know. Who needed the ashes, a little rock, no blight, a dread, carry, to Jenny amount it in, seeing Tatum Media, Bluro, who do a doimita, kicking a pony down, no? That's how Debbie and Fiddy Blue Domless would all. D by ma, Debbie, Baches ma, credit, Blalasuin, Diane, she's say. Oh, you know? Get out of it, having never Blalasuin, G. Oh, you know? D by account ma debit diane shis. Oh, we know. B. Pachis account ma credit diane shis. Oh, we know. That's why never G legal, nale melo, use avare. Never G B no, never H. Oh, we know. Never H G me. We only go to a video lila jara. Never H. Pablo less win. Cash bank at $410 has been credited to the bank column and debited to the cash column in the vault. Oh, we know. Cash bank at the bank is taken to the bank column. And now, has been credited to the bank column. Bank credit doing it, being cash bank debit doing it. Oh, we know. In the cash book, him. I mean, so cash bank is all. Cash can we will ban it, Tera, so that way, the bank figure will do a male so in. Bama, debit, cash ma, credit, Piama. Tabi me, Bama, credit, cash ma, debit, lo, twin hale. Oh, we know. That's why, the matin in the valet so in. Money, the account will shasuro, cash account, bank account, not put the low, money da. Oh, we know. Tajan chai, like me, cash account, bank account. Nakuda long papi nida let's win, ma nida. Oh, we know. Do I? Let him will ban it like this, let him a yobi ban him a doa ma, bama yobi cash ma, do need it. But now let's win, Lia net to say. Bama credit, Lia to sell you doing it, cash ma, jar of debit, Lia to sell you doing it. Oh, we know.
ဒါဒီဘာဖြစ်နေတာလဲဆိုရင်အမှားနေတာဟုတ်ပြီနော်ဒါဒီဘာလုပ်လိုက်တာလဲဆိုရင်အမှားရှာလိုက်တာဟုတ်ပြီနော်ဘာလုပ်လိုက်တာလဲဆိုရင်အမှားရှာလိုက်တာနော်အဲ့တော့အမှားပြင်မယ်အမှားပြင်မယ်ဆိုတော့ဒီကက်စ်ဒက်ဘစ်မှာရှိနေတဲ့ credit side ကနေပြန်မယ်ဘယ်လောက်လဲဆိုရင်410ဟုတ်ပြီနော်ဒါဒီဘာလုပ်လိုက်တာလဲဆိုရင်အမှားပြင်တာ ဟုတ်ပြီနော်လေးရ10တက်ပြမှာမပါလောက်တာလဲဆိုရင်အမှားပြင်တယ်ဟုတ်ပြီဒီအမှားပြင်လိုက်တဲ့နှစ်ခုအခုမှကျွန်တော်တို့စည်ရင်းသွင်းလိုက်တာဒါဆိုမျက်စိထဲမှာမြင်လိုက်တာနဲ့သိတာရယ်ကက်ဘဏ်နှစ်ခုသလုံးဒက်ဘစ်နဲ့ခရက်ဒစ်ညီသွားတဲ့အတွက်အကောင့်တွေပိတ်သွားပြီအမှန်ဆိုဒီအကောင့်နှစ်ကောင့်သလုံးကိုဖျောက်ပြစ်ကမှလာဆိုတော့မဟုတ်ဘူးအမှန်တကယ်ကျွန်တော်တို့စည်ရင်းသွင်းတင်တာဒီ cash မှာ credit ဘဏ်မှာ debit သွင်းရမှာဒါကြောင့်အမှန်သွင်းပေးရမယ်ဟုတ်ပြီနော် ဒါဒီဘာလို့လိုက်တာလဲဆိုရင်အမှန်သွင်းတာအမှန်သွင်းတာဒီ cash မှာ credit ဘဏ်မှာကြတော့ debit ဟုတ်ပြီနော်ဒါဆိုရင်အမှားပြင်တာဟောအမှန်သွင်းတာဟောဆိုရင်ကျွန်တော်တို့က410 410ဆိုတော့နှစ်ဆ420ဆင်းသွင်းရတော့မှာ cash မှာ credit 120 ဘဏ်မှာ debit 120 ဟုတ်ပြီနော်ဒါကြောင့် note ပေးတွေကကျွန်တော်တို့ပြောတယ် site မှာသွားခရင်တော့နှစ်ဆနဲ့ပြင်ရတယ်လို့ပြောထားတာဟုတ်ပြီနော်ဒါဆိုရင် channel တွေမှာ debit fee လေးသွားရိုက်မယ် channel လေးကိုသွားမယ် bank account မှာ debit 120 ဟုတ်ပြီနော် b cash account မှာကြတော့ credit 120 ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့နံပါတ်ဘယ်လောက်လဲဆိုရင် h ကလေးကိုလည်းရမယ်လို့ယူဆပါတယ်နံပါတ် h ဟုတ်ပြီနော် h ပြီးရင်တော့နံပါတ်ဘာလဲဆိုရင် r ဟုတ်ပြီနော်နံပါတ် i ဘာပြောလဲဆိုရင် cash drawn ရဲ့ဒေါ်လာဘယ်လောက်လဲဆိုရင်120ကိုတဲ့ အဲ့လားအမှန်ဆို cash out သွားတယ်ဆို cash မှာငွေ ဘာဖြစ်မှာလဲဆိုရင်ယော့မှာအဲ့ဒါကို has been credited to bank column of the cash book cash book ရဲ့ bank column မှာ credit သွင်းလိုက်ပါလေတဲ့ဒါဆိုရင်မှားနေတဲ့အကောင့်ကိုရှာဆိုတော့ကျွန်တော်တို့တွေ့ပြီဘာ account လဲဆိုရင် bank account ဟုတ်ပြီနော်ဒါနံပါတ်ဘယ်လောက်လဲဆိုရင် i ဟုတ်ပြီနော်မှားနေတဲ့အကောင့်ကိုရှာတွေ့ပြီ bank account မှားနေတဲ့ပုံစံရေးကြည့်ဆိုတော့ bank မှာ website သွင်းလိုက်တာလေဆိုရင် credit side သွင်းလိုက်တာဘယ်လောက်လဲဆိုရင် 120 ဒါဒီဘာဖြစ်နေလဲဆိုရင်မှားနေတယ်ကျွန်တော်အမှားချတွေအမှားပြင်နေမရေးတော့ဘူးเนาะဒါဒီဘာဖြစ်နေလဲဆိုရင်မှားနေတယ်ငွေကိုယ်တွေကသူကအဲ့ပုံစံစည်းရင်းသွင်းထားတာအဲ့တော့ကျွန်တော်တို့ကအမှားပြင်မယ်ဆိုတော့ဒီကောင်ပြင်ပြင်ရင်တော့ကျွန်တော်တို့က site ကျင်ပဲဆက်ကနေပြီးတော့ပြန်ပြင်ရမယ်ဆိုရင် American twin dinna bay account ma twin dinna le so yin cash account ma twin dinna aw bi no cash ma ngwe di ba phit twar la le so yin thwet twar de so de twet American cash ma credit ba law twin dinna le so yin 120 twin dinna aw bi no da ja aku chano lo debit entry twin lai da di ala aku sin yin twin lai da di bank ma debit cash ma credit ba law le so yin 120 aw bi no da so yin bank account le pay twar bi cash ma le tu shi tin na amount le shi twar bi ba no ဒါကြောင့် debit entry ဘယ်လိုသွားလဲဆိုတော့ bank account မှာ bank account မှာ debit ဘယ်လောက်လဲဆိုရင် 120 ဟုတ်ပြီနော် b cash account မှာကြတော့ credit 120 ဟုတ်ပြီနော် i mean တော့ဘယ်ရောက်လာပြီလဲဆိုရင် j ဟုတ်ပြီနော် i mean j ကဲဟုတ်ပြီ ဒါဆိုရင် number j လေးကိုကျွန်တော်တို့ကြည့်ကြရအောင်ပါနော် မိကုန်းကိုသွားကြည့်မယ် နံပါတ် G မှာဘာပြောထားလဲဆိုရင် AC တဲ့ရောင်းလိုက်တယ်တဲ့ printer ကိုရောင်းလိုက်တာဘယ်လောက်လဲဆိုရင် 1000 အဲ့ဒါကို has been credited to office bank account office bank account ရဲ့ credit မှာသွင်းလိုက်ပါတယ်ဒါဆိုရင်မှားနေတဲ့အကောင့်ကိုရှာဆိုတော့ဘယ် account ကြီးမှားနေတာလဲဆိုရင် number G ဘယ် account မှားနေတာလဲဆိုရင် office bank account office bank မှာ तू ကဘယ် site သွင်းလိုက်တာလဲဆိုလို့ရှိရင် credit debt လို့ပြောထားတယ် credit မှာသွင်းလိုက်တာတဲ့တရားတဲ့ဟုတ်ပြီနော်ဒါကြီးဘာဖြစ်နေတာလဲဆိုရင်မှားနေတာအဲ့တော့ကျွန်တော်တို့က office bank account ကိုဖျက်ပြစ်ခြင်းတယ်ဆိုရင်ဘယ် site ကပြန်ဖျက်မလဲဆိုရင် debit
အမှန်လဲ office expand တော့ဝေပေးခဲ့ရတာမျိုးမရှိဘူးအဲ့ဒီအတွက်ဒီကောင်းကြီးဒီမထားသင့်ဘူးဒါကြောင့် debit နဲ့ credit ညီတော့ပြတ်သွားပြီဟုတ်ပြီနော်ပြီးရင်အမှန်တကယ်သွင်းတင်တာကဘယ်အကောင့်မှာသွင်းတင်တာလဲဆိုတော့ printer အကောင့်မှာသွင်းတင်တာဟုတ်ပြီနော်အခုဘာလုပ်တာလဲဆိုရင် printer ကိုရောင်းနေဆိုတော့ printer တွေတိုးလာမှလားညော့သွားမှလားဆိုရင်ညော့သွားမှာဒါကြောင့်ဘယ် site ကသွင်းရမှာလဲဆိုရင် credit site ကသွင်းရမယ်ဟုတ်ပြီနော်အဲ့တော့ debit entry ကျွန်တော်တို့အနေနဲ့ဘယ်လိုသွားမလဲဆိုရင်အခုကျွန်တော်တို့ပြင်လိုက်တာဒီ office expand မှာ debit အမှန်သွင်းလိုက်တဲ့ printer account မှာ credit စရင်သွင်းပေးရမယ်။ဟုတ်ပြီနော်ဒါဆိုရင် channel တွေကိုသွားမယ်။ဘာလဲဆိုရင် office expand account ပေါ့နော် office expand account မှာ debit ဘယ်လောက်လဲဆိုရင်100ဟုတ်ပြီနော်ပြီးရင်ဘာမှ credit လဲဆိုလို့ရှိရင် printer account မှာ credit 100ဟုတ်ပြီနော်ပြီးရင်အောက်ဘက်မှာ triangle တို့ညီမကြီးတွေဘာတွေဟာလာမြင်းတွေဘာတွေပိတ်ပြီးအကုန်လုံးသွားပေါင်းစရာမလိုဘူးဒီတိုင်းလေးရေးပေးနိုင်ရင်ရပြီဟုတ်ပြီနော်ဒါဆိုရင် question number 1လေးပြီးသွားပါပြီနားမလည်တာတွေရှိလို့ရှိရင်ကျွန်တော်တို့အနေနဲ့ကျွန်တော်ကို comment မှာမေးနိုင်ပါတယ် messenger အနေနဲ့မေးနိုင်ပါတယ်နော်ဟုတ်ပါပြီအားလုံးကိုကျေးဇူးတင်ပါတယ်နော်